เจตุรอศีเอกมหาปณิฏฐะโมกุเสียรพญาจีอมรบุรามิ้วมิงลายิตาตมะยงจีบ่อတွင်တည့်ရက်နှစ်လ၆၀တခုနှစ်၌ဟောကြားဆုံးမတော်မူသောပပင်္စတရားသုံးပါးချုပ်ရက်နှင့်ဝေဒနာနုပ္ပတနာရှုပွားနီတရားတော်ကံကောင်းလာတာဘယ်လောက်ကြာပလဲလို့မေဖို့လိုလာတော့တပည့်တော်နေရတဲ့အသက်နဲ့အခုရောက်တဲ့အချိန်မှာကြာအောင်ပါပဲဖေဟာလို့ဖြေထုတ် ဘောကြကံကောင်းလာတာဘယ်လောက်ကြာလဲဒီသက်နဲ့မြတ်အခုရောက်တဲ့အချိန်ရောက်အောင်ပေါ့ဗျာဘောကြကြအဲ့ဒီကံကောင်းတာတွေကလည်းဓမ္မတွေဥမာလေးတစ်ခုပြောလို့ရှိရင်ရှင်းတော့ပါလိမ့်မယ်ဘယ်လိုဥမာပြောရင်ရှင်းမလဲလို့ဓမ္မတွေကမေးလို့ရှိရင်လောကီမှာယခုခါမှာသောင်းတာဆိုရတဲ့ကူးလာ ရေကံရေကံတည်မိုးရင်းကရေပြည့်နေတယ်ခုလိုနေလေးပြန်လာတဲ့ခါကမှန်လို့တစ်ဖြည်းဖြည်းမခမ်းရဘူးလားခမ်းရမှာမှန်ပါဗျာဘာဖြစ်လို့ခမ်းရတော့ကံတော့ကောင်းတာပဲမိုးရတော့ငါပြည့်နေတာပဲမိုးရတော့ငါပြည့်နေတာပဲအခုဘာဖြစ်ပါလိမ့်မလို့ဆိုတော့အိုးနေဘူးလို့တစ်ဖြည်းဖြည်းခမ်းရတယ်ဖေရလို့ဆိုရင်လွယ်ပါမလွယ်ဘူးဆရာသဘောကျနော် အဲ့ဒီကံကနေတဲ့ငါးလေးတွေကလည်းဒီကံကနေတဲ့ငါးလေးတွေကနေဘူးတနေ့တနေ့ခမ်းချောက်ခမ်းချောက်နေကဘူးလို့တနေ့တနေ့ခမ်းချောက်သွားတဲ့ခါကျတော့ငါးကသာမသိတလိ္ဆံမှုမသိရှိရမယ်ရေခမ်းတာကတော့ပြန်ငါးသိဘူးငါးသိဘူးပဲဆိုတဲ့ဥစ္စာတရားဓမ္မတွေညင်းဖို့လိုသေးဘူးမလိုပါဘူးရေခမ်းတာပါလို့ဘာဖြစ်ချင်လို့ဘာလို့မလဲကဲခါကျတော့ ငါသိဘူးဆိုတာသေးကြကြတို့တော့ငါကသိပါရဲ့လားလို့တရားတော်ကလည်းမေးရမနဲ့ဖြေကြသိပါဘူးငါကမသိဘူးရေကတော့ဟုတ်ပါဘူးရေကတော့ခမ်းနေငါကတော့မသိဘူးဆိုတော့တရားဓမ္မတို့သင်္ချာစကိစိတ်ပါဟောရေကတော့ခမ်းနေငါကတော့တိရစ္ဆာန်မသိဘူးမဆိုရကြသိပါဘူးရေကတော့ဟုတ်ပါဘူးငါကတော့ တလိ္ဆံဘုံမသိဘူးဆိုတာကသဘောကျ။ဟောဒါဖြင့်ဂုံဘောကကျွတ်တုကနေကြည့်ကြသူ။ကျွတ်တုကဂုံဘောကနေကြည့်တာပေါ့။ကံကနေကြည့်တာပေါ့။ဩငါးလေးတွေကြည့်စမ်း။နောက်များမကြာမီပဲရေခမ်းပြီးကာလဇွန်တို့သိန်းတို့ဤဇောကွေးတို့ဤစာဖြစ်ရှာတော့မယ်ဆိုတာကိုညင်းနေဖို့လူသေးလား။ ဘာဖြစ်လို့ဒီဥစ္စာဒီလိုဖြစ်ရပါလိမ့်မလဲလို့မေးလို့ရှိရင်ဖြင့်ဒကာဓမ္မတွေရေခမ်းလို့သူတို့ခိုးစရာကတ်စရာရှိသေးရဲ့မရှိပါဘူးခိုးစရာကတ်စရာမရှိတဲ့အတွက်အသက်ပါဆုံးရှုံးခြင်းမရောက်ပါဘူးရေမေးပြီးတကယ်ရေခမ်းမေးပြီးတကယ်လည်းနေရတာကိုပြရေခမ်းကရေခမ်းတော့ငါးဒီကားလို့ရှိရင်ငါဘောတိုင်းနေမယ်ဆိုလို့ကမောင်တို့ဒကာတစ်တို့ဖြစ်ပါမရှိပါဘူးဘာမေးပြီးနေရပါလိမ့်ညာ ရေမေးပြီးနေရတဲ့အတွက်ဓမ္မတွေပဲစဉ်းစားပါလေရေခမ်းလေငါးသက်တို့နီးလေလေဆိုတာကအထူးသဖြင့်မသေးကြလားသေးပါပါဘုရားချုပ်ဒီပဲဓမ္မတွေအသက်နဲ့မျှကံဤဥသောရေတွေကစွတ်ပြုတ်လုပ်ခဲ့တဲ့ကံတွေကရေတွေနဲ့တူပါလေနော်ဒီကံတွေကယခုခါမှာအရင်တိုင်းပဲရှိသေးတယ်လားတော်တော်ခမ်းမလားဆိုတာဓမ္မတွေညာနဲ့ကြည့်ကြ ဒါဖြင့်ရေကမ်းလို့ရှိရင်ဖြင့်ငါးနဲ့တူတဲ့ပုဂ္ဂိုလ်တ attva တွေသည်ဒီကဓမ္မတွေအသက်ရှိဖို့နဲ့တူဖို့ဘယ်ဟာကများပါလဲတူဖို့ကများတယ်ဆိုတာသေးကြကြဒါဖြင့်တူဖို့ကများနေတဲ့အဲထဲမှာကျွတ်တူဒီအင်းကံဒီဥသောရေတွေကဖြင့်ခံကုန်ဘောဟာဒုက္ခဖြင့်မသိတဲ့ငါးမိုက်သမားတွေပဲငါးမိုက်သရဝါတွေပဲပတ္တဝါတွေပဲ ဒီလိုလာလာရှာလာပူလာခင်လမ်းမင်လာကျင်လာလာနေနေကြလို့ရှိရင်ဖြင့်သူတို့သေဘေးမသိတဲ့ပုဂ္ဂိုလ်လို့ဆိုလို့ရှိရင်လွယ်ပါဘူး။ဒေသင်္သာဘုကောင်းတယ်ဆိုတာသဘောကျကြပါဘူး။ဘယ်နဲ့နေကြကြုံဆိုတော့အသက်နဲ့မျှအသက်ကြီးတဲ့ပုဂ္ဂိုလ်ကံရေပူခန်းတယ်ဆိုလို့ရှိရင်လွယ်ပါဘူး။အသက်ကြီးတဲ့ပုဂ္ဂိုလ်ဘယ်လိုဆုံးဖြတ်ချက်ချကြမလဲ။ကံရေပူခန်းတယ်ဆိုတော့အခုတရားတော်ကလည်း
ကုခာမှာတနေ့တစ်ချက်ဘာဖြစ်နေတယ်လဲစဉ်းစားကြပါခန့်တယ်နော်
ရေခမ်းတာဘာဖြစ်လို့ဘုံလုံးမဲလို့ရှင်နေဘူးလို့ရေခမ်းရတယ်ရေခမ်းလို့ရှင်ရေခမ်းငါဘာဖြစ်မလဲဆိုတော့တေကံနိဖြစ်ဖို့ပဲဆိုတာကိုလွယ်သေးလားလွယ်ပါဘူးရေခမ်းတာငါဘာဖြစ်ဖို့ပါလိမ့်တေကံနိဖြစ်ဖို့ပါပဲဆိုတော့ညံ့လို့လွယ်သေးလားဒီမှာလည်းဘုန်းကြီးတို့ပြုလာတာတေကံတွေဘယ်နှမြန်လေးရပါလိမ့်လို့ခံကုန်ပြီဆိုတာသဘောကျလားအတေကံတွေရအောင်ကြံလေးရလား ဘာဖြစ်ကုန်ကြအောင်မေးခံကုန်တော့ကျတော့ဒီခုခဲ့တိုင်းနေပဲငါလေးတွေလိုပဲတောင်းလေးရှက်ပြီးကလာရက်ခါရက်ခါနဲ့ရေရန်ရေနေတဲ့ပြောနေလို့ရှိရင်သေမှာမသိလို့ပြောတဲ့အတိတ်ပဲဥက္ကမောင်းတို့တကားသစ်တို့မရောက်လားသိမှာလည်းသာနဲ့သမီးနဲ့ဆွေနှမျိုးနဲ့အယောင်းနဲ့ဝယ်နဲ့သွားလိုက်လာလိုက်နေတဲ့ပုဂ္ဂိုလ်များကိုယ်ကံရေခန္ဓာမသိဘဲနဲ့ငါပြောနေတယ်ဆိုတော့တိရစ္ဆာန်ပြောနေတယ်အတိတ
သဘောကြဒါဖြင့်ကံကိုမိပြုနေရတဲ့ပုဂ္ဂိုလ်ကံခံလို့ရှိရင်အသက်တမ်းကုန်မယ်ဆိုတဲ့ဥစ္စာညင်းနေဖို့လိုသေးလားကံကိုမိပြုနေတဲ့ပုဂ္ဂိုလ်ဒီဃာရမတို့ကံဤဥဒယေခံလေလေအသက်တမ်းကုန်လေလေပဲဆိုတာကိုသဘောကြကြယခုကိုယ်အသက်နဲ့ကိုယ်ဟာနဲ့ကိုယ်ပဲတရားဓမ္မတွေရှင်းသပ်ပြီးတရားသာကြည့်လိုက်စမ်းပါအတော်အားနဲ့နေပြီဆိုတာကောင်းမသေးကြဘူးလားအခုချိန်မှာငါတရိတ်ဆံခဲ့သူပျော်ခြင်းရွှင်ခြင်းလားတဲ့မသေးရရှာဖို့အချိန်လားဆိုတာအကဲခတ်ပါချက်ချက်စမ်းသာပါတရားဓမ္မတို့မသေးရရှာဖို့အချိန်ရောက်နေတဲ့အချိန်မှာငါလိုမသိပဲနဲ့ရောင်းလိုက်ဝဲလိုက်ပြောလိုက်ဆိုလိုက်နေလိုက်ထိုင်လိုက်သွားလိုက်ရွှန်းလိုက်ပြုံးလိုက်နဲ့သူကမောင်ဒီလိုနေလို့ရှိရင်ဖြင့်ချက်တို့လူတရိတ်ဆန်တဲ့သွင်းရင်လွဲမယ်မဟုတ်ပါဘူးသဘောပါကြအဲ့ဒါရင်ညာနဲ့စဉ်းစားတော့မှငါတို့ဒီမသေးရရှာဖို့အချိန်မှမမရှာဘဲနဲ့ငါပြောပြောပြီးကြလားကံရေးကလည်းခန်းနေကလည်းပုကံရေးကလည်းခန်းငါပြောပြောပြီးနေလို့ရှိရင်ငါတို့ဖြင့်ဒီခုနကပြောခဲ့တဲ့ကြီးတို့စွန်းတို့အစာမဖြစ်ရဘူးလားငါဒီမှာလည်းတို့ဒီဓမ္မတွေဒီအပျော်တတ်နေတာနေကြမယ်ဆိုလို့ရှိရင်ဒီဓမ္မတွေဒီကားလို့ရှင်ဖြင့်အပယ်လေးပါးရှိသောငါတို့စွန်းတို့သိမ့်တို့အစာဖြစ်ရလိမ့်မယ်ဆိုတာကိုယ့်ကိုယ်ကိုဆုံးဖြတ်ချက်ချပါသဘောကျကြဒါရင်ပြောခြင်းနာတရားဓမ္မတို့မသေးရရှာဖို့ချိန်ရောက်ပလားလို့မေးလိုက်ပါလေမသေးရရှာဖို့ချိန်ရောက်ပြီဆိုတာဖြင့်ဉာဏ်သာမနေကြပါနဲ့တော့လို့ပြောလိုက်ပါလေသဘောကျကြဘုရားနာလာကြတာဘာကိစ္စလာကြပါလိမ့်မလို့မေးလို့ရှင်းဖြင့်တပည့်တော်ခင်ဗျာမသေးရရှာလာတာပါလို့တပွဲလုံးဆုံးဖြတ်ချက်ချပါဘာလို့လာကြဘာဖြစ်လို့မတရားရှာနာကြပါလိမ့်မလဲလို့မေးထုတ်တဲ့ခါကြတော့မှကံရည်ခန်းကိုသေခန်းကနှီးပါလေသဘောကျကံရည်တွေကဘယ်နဲ့နေကံဆိုတာအတိတ်ကံကိုဆိုပါလေနော်အတိတ်ကံတွေကခန္ဓာကဓမ္မတို့ခန္ဓာကိုယ်ကအရင်လိုပဲရှိသေးသလားတဲ့သေခန်းနှီးတဲ့အမှုရာတွေပြနေပလားသေခန်းနှီးတဲ့အမှုရာတွေပြပြီးဒီကလာနေရတော်မှဒဂါရမတို့အပြောမပြတ်အပြုံးမပြတ်ဆိုလို့ရှိရင်ဥက္ကမောင်ခက်သေးတယ်လို့ဆိုရလိမ့်မယ်မှန်ပါပါမဆိုရဘူးလားမှန်ပါပါဘာနဲ့တူနေပါလိမ့်မလို့ဆိုတော့မသိတဲ့ငါပြောပြောနေတယ်ဆိုလို့ရှိရင်လည်းလွဲပါမှန်ပါပါအဲ့ဒါလေးတွေကိုလည်းအိမ်ပြန်ပြီးကြတာတို့ဆရာဘုန်းကြီးကဘယ်လိုများဆုံးလိုက်ပါပါဇက်ကလေးနဲ့ပြောမယ်ကျန်အယောင်လေးတိုးချက်မယ်ကျန်အဝဲလေးတိုးချက်မယ်ကျန်အဝိဇ္ဇာရဲ့ပြည့်စုံအောင်ကိုတိုးချက်မဲ့ကြံနိုင်ကြံနေမင်းဟာကတေကံဤနေရာတောင်မှတလိဆာမိုက်မိုက်တုံးပဲလားกว่าလို့ကိုကိုကိုမေးစမ်းဟုတ်ကဲ့ဘောင်မေးလိုက်မမေးလိုက်မေးလိုက်ပါဗျာဒါကတည်းကမေးလိုက်မမေးလိုက်သဘောကျကြအဲ့ဒါတရားဓမ္မတွေတရားဝဲထဲမှာမှတ်သွားတဲ့ဆိုအိမ်ကျစဉ်းစားမှဖုတ်တံပါလိမ့်မယ်နော်အိမ်ကျစဉ်းစားတဲ့အခါကျလို့ရှိရင်ငါတို့ဒါနဲ့ပြောသမီးနဲ့ပြောစိန်ကြောင့်မရဗရမယာတွင်လည်းအပြောကြီးပြောနေတဲ့ဥစ္စာဘာပြောပါလိမ့်မလို့မေးတော့တိရိစ္ဆာန်လို့မသိလို့တေကံကြီးပြောပြောနေတာပါလားလို့သုံးပြချက်ချစမ်းဘာပြောပြောကြပါလိမ့်တေကံကြီးပြောဆိုတာနားထောင်လို့ဥက္ကမောင်ကောင်းမကောင်းဒကာသစ်တို့ကောင်းမကောင်း
เออเดชะอาจารย์ก็จะว่าเดี๋ยวๆเลยธรรมไม่สวยจริงฮะเค้าเนี่ยบาลุไม่รู้บาลิจุกก็เพียงเนี่ยแช่ไม่รู้ไม่รู้เนี่ยเนี่ยเดกันนี้กายเรขังก็มีแล้วพ่อเนี่ยห่อตาเลยงาเปียวๆเปียวไม่เนี่ยงาเปียวสรแล้วตริษังตริษังสรให้ปกปู่ให้ปกปู่สรบ้ามาไม่ดีหรอกต่อจากจีนน่ะฤทธิ์อสาเพียอะไรจิตส่วนด้วยอสาเพียอะไรจิตตัวเปเลไว้อสาเพียเลยเนี่ยเปียสุบิเปียวๆเลยตริปี้จ้ะบาลุแล้วพอจ้ะ ဒါပြန်ဒီကံကလည်းခန်းခန်းနေနေတော့ဒီငါးလေးတွေကဒကာဓမ္မတို့ဒေဇင်းတို့တရားတော်မယ်ဆိုတာဥက္ကံပေါင်းတို့ကသစ်တို့ညံ့ဖို့လိုသေးလားဒီမှာကျတော့ဒီတိုင်းနဲ့သာနာမြန်နဲ့ဆွေးနေမြန်နဲ့စီပွားချအမျိုးမျိုးဘုံဘုံတန်နေကြတော်မယ်ဆိုလို့ရှိရင်ဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေစဉ်းစားပါတော့သတိဆံပြောပြောပြီးဒီကလာသတိဆံတွေတရားလို့ရှိရင်ကိုကြီးကိုလှလာကြီးနေတော်မယ်ဆိုတော့ဥစ္စာညံ့
Pinya, Sinya, Varo, the Magara, Mawira, Wusura, the Vopaja. When I don't say, Winnie, the Labo, three binia, Valim Lelu, Pinu, Garamari, a Shinshin, a woman male champion, Garamaru, come out of you, got a Kayana, Topan Lara, Javi, Gushi, my eminent on any, we do solution, if you got it to come on to Luba. Vojara. ဒါဖြင့်အခုအချိန်ပါရှာဖို့အချိန်လဲလို့မေးလိုက်ပါတယ်မတရားရှာဖို့အချိန်နော်ဒကာဓမ္မတို့ဘာကြောင့်ရောက်ပါလဲမတရားရှာဖို့အချိန်ရောက်ပါပြီဆိုတာသတိထားဖို့ကောင်းပါတယ်ခင်ဗျားတို့ဖြစ်စဉ်ကဒကာဓမ္မတွေဖြစ်စဉ်ကဘုန်းကြီးကအရင်ရှာတယ်မဟုတ်ပဲသတိပြလိုက်ပါတယ်ဒေဂန်ကြီးတွေကဒေဂန်ဝိရိငဲ့ပြီးအလုံးလုံးနေတဲ့ဥစ္စာဟာအတော်ဆိုးတယ် ဒေဂံဝိရိငဲ့ပြီးကလာမအာမလအောင်တခါတည်းစီဝါရှာပြီးကလာနေတဲ့ဥစ္စာအယုတ်အဆိုးဆုံးပဲထင်တယ်မဆိုးဘူးလားဆိုးပါဘူးဒေဂံကြီးကပြုတ်ွယ်ရှာပင်းနေရအမရိမိုက်ဆက်တန်လိုက်တဲ့ဖြစ်ချင်းမှာမပြောပါနဲ့တော့လို့ဆိုလို့ရှိရင်ဒကာသစ်တို့ကနာရီယာမျိုးရှိတယ်ပြောပါဘူးဘယ်နဲ့လုံးမလဲဗျဒီသားတွေသမီးတွေနဲ့လို့ဒကာဓမ္မတွေကလက်ညှိုးထိုးကြဘူး တပည့်တော်အလုပ်တွေတုံးမချလို့ရှင်ဒီသားတွေသမီးတွေကြီးပွားလာကြောင်းထားမှဖြစ်အိမ်အောင်ရှာရေးတွေဖြစ်သူတို့ကလူလားမြောက်လာလို့ဘို့ဖို့စိတ်တွေတပည့်တော်ဘယ်နဲ့လုံးပါတော့လို့မဲတယ်ကဒေဂန်နိကပြောတာလားဒေဂန်ဝေးကပြောတာလားစဉ်းစားကြည့်စမ်းဒေဂန်ဝေးကဘုရုပ်တွေဒေဂန်နိကဘုရုပ်တွေပြောနေပါလေကိုယ်ရေးကိုမသိတဲ့ပုဂ္ဂိုလ်တွေထဲလို့ရှင်လောဘမှာ ကိုယ့်ရေကိုမသိတဲ့ပုဂ္ဂိုလ်တွေထဲလို့ရှင်လောဘမှာအဲလောက်တောင်ရုပ်ဆိုးကြည်တန်နေတဲ့စိတ်တို့ပတ်တွေကိုလေဒေဂန်နိကအသေးလို့သာရှာဖို့ရည်ကြည့်ပါတယ်ခုခမောင်ပါရည်ကြည့်ဒေဂန်နိကအသေးလို့ရှာဖို့ရည်ကြည့်ရဲ့ဆိုတာသေးတာတုံးဆောင်ပဲလို့ဒီလိုမေးလိုက်ပါနဲ့မသေးရရှိပါသေးတယ်ဆိုတာလည်းလမ်းခွဲလေးမှတ်လိုက်ပါဦးမသေးရရှိသေးတယ်ဆိုတာလည်းဘယ်လိုမှတ်ကြမလဲ လမ်းခွဲရှိသေးတယ်ဆိုတာကကျင်တော့ပါဗလားကဲဒါဖြင့်ဒကာဓမ္မတို့အခုသတိပေးလိုက်တဲ့နှစ်ချက်ဒီကံရေခန်းလို့လေဒကာဓမ္မတွေတေကံနီးလို့လေမတရားရှာပါတော့တစ်ချက်နော်တေကံနီးကတေကံဝိတ္တေဒိဥ္ဇာပင်နေတာလေမားတော့ဦးကြီးတာလေတစ်ချက်ဒါတွေပညာသင်ကြပါတော့ဆိုတော့နှစ်ချက်သေးသတိပေးထားပါတယ် ဘယ်နှချက်သတိပေးပါလဲနှချက်သတိပေးတယ်ဆိုတာဟိုလေးလေးစားစားနဲ့တရားဓမ္မတွေမှတ်ပါကိုယ်မှာအဋ္ဌကံတွေကဘယ်နဲ့နေကြလဲသေကံကမနေသေးဘူးလားအဋ္ဌကံကြောင့်ဖြစ်တဲ့တို့လူတ္တဝါတွေသေကံနေနေပြီဆိုတော့ဉာဏ်ဖို့လိုသေးလားဘာရှာဖို့အချင်းရောက်ကလဲမသေးရရှာဖို့အချင်းရောက်ပြီတရားဓမ္မတွေဘာရှာဖို့အချင်းရောက်ပါလဲ မတရားရှာဖို့အချိန်ရောက်ပြီဆိုတာလည်းသဘောပါဗလားမတရားရှာဖို့အချိန်ရောက်တဲ့အချိန်မှာလဲသာသမိကဒေဂံဝေးမိမိကဒေဂံအမေမိပါကဒေဂံနီးဒေဂံနီးကဒေဂံဝေးအတွက်ဆွေရင်ကြောင်းကြပေးဒီကလာဂိဥ္စိုက်ပေးဒီကလာအထူးတလဲလုံးနေတဲ့အလုပ်ဟာလဲဒကာဓမ္မတို့မိုက်ပုံတစ်မျိုးပဲလို့ဆိုလို့ရှိရင်ဒကာသစ်တို့ကမောင်းတို့လွယ်ပါအဲ့ဒါကြောင့်
ကာရမရကိုယ်ရေးမသိတဲ့ပုဂ္ဂိုလ်များမှာဒီနှစ်ခုဘာမှမစဉ်းစားတော့ဘူးစဉ်းစားသေးရလားစဉ်းစားပါဘူးကိုယ်ရေးမသိတဲ့ပုဂ္ဂိုလ်ကလေကံရေးခံမှငိုလာသူစဉ်းစားသေးရလားစဉ်းစားပါဘူးဒေလူဝါဟဆိုတာကတွေးသေးရလားစဉ်းစားပါဘူးကိုယ်ရေးမသိတဲ့ပုဂ္ဂိုလ်ကလေကံရေးခံမှငိုလာသူစဉ်းစားသေးရလားစဉ်းစားပါဘူးဒေလူဝါဟဆိုတာကတွေးသေးရလားနောက်ဒီကနေ့ဘင်္ဂါရေးတာဒေလို့ရှာဖို့ရေ
ကိုယ်စိတ်ကူးရပါတယ်အလွယ်နဲ့ချောကြီးပဲဆိုတော့ကြက်ကြက်သတိထားကြမှာကိုယ်စိတ်ကူးကဘာပါလိမ့်ဒကာရမတို့အလွယ်နဲ့ချောကြီးပဲဆိုတော့ဘယ်အမြတ်ကောင်းတာပါသေးလဲဘယ်အမှကောင်းတာမပါသေးအလုံးနဲ့ချင်းကုန်ပြီးဒကာလာနေလို့ရှိရင်ဖြင့်အသေးဆိုးပြင်လို့ပဲလို့ဆုံးဖြတ်ချက်ချရင်လိုပါ ဒါပြန်အသေးဆုံးနဲ့သတိရမလားတရားဓမ္မတို့မသေးရပဲသွားရမလားဆိုတာမေးထုတ်ပါပြီမသေးရသွားတဲ့နေ့ကိုရှာဖို့အချိန်ကောရောက်ကြမလားလို့ငဲလိုက်ပါတယ်အချိန်လည်းပြေချာရောက်ပါပြီဆိုတော့ညံတာနေကိုလိုသေးလားမလိုပါဘူးအချိန်ရောက်တယ်ဆိုတာတရားမဟုတ်ပါဘူးကံကုန်ကံတွေကလည်းအားနေတာလို့အချိန်ရောက်ပါပြီဒေဂန်နည်းဖြင့်ဆိုတော့ဒေဂန်ဝိရိယကိုဝိရိယဆိုင်ကိုအချိန်လဲရောက်ဖို့ရောက်ပါပြီဆိုတာကိုညင်းဖို့
ဒါလေးနှုတ်လို့ပြီးမှတ်လိုက်စမ်းပါတရားဓမ္မတော့မတရားရှာရဲလို့ပါပဲလို့ပါလိုက်တဏှာကုံအောင်လုပ်တယ်လို့ဖဲဆိုတာကျင်းရမလားအဲမတရားရှာရဲလို့ပါပဲလို့ပါလိုက်ရှင်းပြီနော်ဒါဒီလိုမှအောင်အောင်ဘုဒ္ဓံတဲ့ဆိုတာမှတ်လိုက်စမ်းပါကျုပ်ပြန်မတရားရှာရဲဆိုတော့တရားဓမ္မတွေကမတရားဆိုတာနှိပ်ပါပဲလို့ပြောကြမှာပဲဒါကတည်းပြောပြီပြောပြန်ပြောညာတယ်သူကလူရင်းလားတဏှာကုံမှသူ့စီရောက်မှာလား တဏှာကုံမှသူ့စီရောက်မှာဖြစ်နေသောကြောင့်မတရားသွားတဲ့အလုပ်ဒီကားလို့တဏှာကုံအောင်လုပ်နိုင်တဲ့အလုပ်ဒီမတရားသွားတဲ့အလုပ်ဒိဋ္ဌိကုံအောင်လုပ်နိုင်တဲ့အလုပ်ဒီလေးလေးပိုင်းတစ်ပိုင်းမတရားသွားတဲ့အလုပ်ပဲဆိုရင်ကိုလွဲပါဒါကြောင့်ယနေ့ဓမ္မတို့တဏှာကဒိဋ္ဌိသတ္တေကိုဟောတော့မယ်ဆိုတာသိသိချာချာမှတ်ပြီတော့နော်ဒီနေ့ဘယ်တရားဟောမယ်သင်ကြတဏှာကဒိဋ္ဌိသတ္တေဟောလိုက်နော် ကနာကလို့ရှိရင်လည်းကနာနဲ့ဒိဋ္ဌိကကျွဲရည်ကြီးဖြစ်ပြီးဒီကလာနေတော့ကြောင့်ပါသောပါလိမ့်မယ်ဆိုတာကိုဖြင့်ရှင်းရှင်းလင်းလင်းနဲ့ပဲမှတ်ထားကြပါ။ဂိုင်းတာဖြင့်မနေ့ကသုတ်ကိုပဲဒကာဓမ္မတို့မနေ့ကဒကာဓမ္မတွေမနေ့ကပြောခဲ့တဲ့ချက်ကလေးနေအလုစင်နဲ့ကွာပြရမှာဖြစ်ပြီးဒီကလာနေတော့သုံးရမြောက်လည်းရှိပါပြီဒကာဓမ္မတို့ လူရယောဂဥပ္ပံတရားမင်းကြီးကဖះရလာလျှောက်လူရယောဂဥပ္ပံတယ်များမှအမှန်ကြောက်ကြပါတယ်ဗျာတဲ့ထို့သို့ပင်ကြောင့်များတယ်ယောဂဥပ္ပံတယ်များများပြီးဒီကလာနေတာဘာကြောင့်မလဲလို့ကြောက်တော့ဖះရကဘာဖြေလိုက်တယ်အော်အိတ်သမစ္စရိယကြောင့်ယောဂဥပ္ပံတယ်များကွာတရားရတယ်ဖြေလိုက်တော့ဒါလည်းပြီးသွားရောမို့လားကြ ဒီအိတ်တမေစရိယဆိုတဲ့တရားကလည်းဒကာဓမ္မတို့အကြောင်းမရှိဘဲနဲ့လာပါအကြောင်းမရှိဘဲနဲ့မလာတော့အကြောင်းရှာကြပါစို့ဆိုတော့တရားကမယ်ရှင်ပြအိတ်တမေစရိယကတော့ငယ်ရမရလာပါလိမ့်မလို့မေးတော့မနေ့ကဘယ်နဲ့ဖြေပါလိမ့်ရှစ်ချင်းမုံညင်းကလားချစ်ချင်းမုံညင်းရှိလို့ရှင်အိတ်တမေစရိယလာတဲ့အိတ်တမေစရိယရှိလို့ရှင်ယောဂမြဘိဝန္တရေမြားပဲဆိုတော့ရေးမိကြ တော်မီးဒါကသူတို့ပဲပြောတော့ပါမယ်အလုစကန်ယနေ့သေးချာပြမှာဖြစ်နေလို့ကိုင်းကြရမှာတို့ချစ်ချင်းမောင်းချင်းဒီဘယ်ကများလာပါလိမ့်မလဲလို့မေးလိုက်ပါဆန္ဒကလာတယ်လို့ဘုရားကတရားဖြေလိုက်တဲ့အခါတရားကသံဃာကင်းပါပြီဗျာလို့ပြောလိုက်တယ်အကျယ်မပြောတော့ဘူးအကျယ်မနေ့ကပြောပြီနော်ဒီဆန္ဒကဘယ်ကလာပါလိမ့်မလို့မေးထုတ်ပြန်တော့လေ
ကြာကမဲထုတ်လို့ဘုရားကဘယ်နဲ့ဖြေလိုက်ပါလဲဝိတက်ကလာတယ်လို့ဘုရားကဖြေလိုက်တော့ဒါလည်းသိပြီးသားပဲသားပါတော့နော်ဒီဝိတက်ကလာပါလိမ့်မလို့ဘုရားလို့အကျိုးကြောင့်ဆက်ပြီးဒီကလာတရားကမေးပြန်တော့ဘုရားကတဏမာနဒိဋ္ဌိကလာတယ်မဖြေဘူးလားဖြေပါဘူးဘယ်ကလာပါလိမ့်တဏမာနဒိဋ္ဌိဆိုတဲ့ပပင်္စကလာတယ်လို့ဘုရားကဖြေလိုက်နော် အဲမဟာပါဠိတော်မှာတက္ကပညာတုတ်ဆိုပြီးဒီကလာဒီတိုင်းပဲဟောတယ်။ကောင်းပြီဒါတွေကတော့ဖြင့်ဒကာဓမ္မတွေသူအကျိုးကြောင့်ချက်ပြီးဒီကလာသိထားတော့ဒကာပညာကချက်ပြီးဒီကလာဥက္ကမောင်းတို့ဒကာသစ်တို့မေးပြန်တယ်နော်။အရှင်ဘုရားဒီတဏှာမာနဒိဋ္ဌိဆိုတဲ့ပပင်္စတရားတော်ဖြင့်သဘောကျပါပြီသူကလာတယ်ဆိုတော့သူကြောင့် ဝိတက်ဖြစ်တယ်ဆိုတာတပည့်တော်ရှင်းတတ်ပါပြီတဏှာမာနဒိဋ္ဌိချုပ်တဲ့တရားမရှိဘူးလားဗျာဒီကမ္မဋ္ဌာန်းကြည့်ပါဘုရားဒကာဓမ္မတွေတဏှာမာနဒိဋ္ဌိချုပ်တဲ့တရားမရှိဘူးလားဗျာချုပ်အောင်ကျင့်နိုင်တဲ့ကျင့်စရာတရားများမရှိဘူးလားဖရာမမေးလားမေးပါဗျာမေးတဲ့အခါကျတော့ဘုရားခင်ကိုရမေကြီးကဝေဒနာကမ္မဋ္ဌာန်းရှုကွာဘာဖြေလိုက်ပါလဲ ကဲဒကာဓမ္မတို့ယနေ့ဘာဟောရမယ်ဆိုတာဖြင့်တရားထွက်လာပါပြီဘာဟောရမလဲဝေဒနာကမ္မဋ္ဌာန်းဟောရတယ်ကောဝေဒနာဥပါဒနာရှုနေနေသေးကိုပဲဒကာဓမ္မတွေချင်းမြောက်ထောက်ပြန်ရတော့မယ်ဆိုတဲ့ဥစ္စာဖြင့်ဘုန်းကြီးကဟောတာလားခင်ဗျားကဝေဒနာရှုမှာတဏှာမာနဒိဋ္ဌိသေမကွာလို့တရားကိုဟောလို့ဘုန်းကြီးတို့ကအတုလာရင်ဒီကလာဟောရရင်ပြောရရင်ဖြစ်ပါတယ်ဆိုတော့ခိုင်းလုံးတဲ့အရေးတွေမသေးကြသေး
ကြရတာသနာမနာရည်ဒီကုံစည်ဉ္ဇဉ်ကုံစည်ဉ္ဇဉ္ဇလို့ရှိရင်ဗေဒယမြင့်ကျင့်ကြံကျုပ်ကိုအထုဝပါမလဲလို့မေးလိုက်တဲ့အခါကျတော့ဘုရားကဘာဖြစ်လိုက်ပါလဲဝေဒနာကမ္မထံကျူးစားကြဒကာရမတို့ဘာကျူးစားလဲ။ကောင်းပြီဒါပြန်ဝေဒနာကမ္မထံကျူးစားရမယ်ဆိုတော့ဒကာရမတို့သိပါပြီဝေဒနာကမ္မထံပဲဆရာဘုန်းကြီးဟောရမယ်ဆိုတဲ့အချိန်လေးရောက်ပါပြီနော်။ ဝေဒနာကမ္မထံကိုဒကာဓမ္မတို့ပြရမယ်သတိထားပါသောမနာသဝေဒနာကလည်းနှစ်မျိုးသောမနာသဝေဒနာကဘယ်နှမျိုးပါသောမနာသဝေဒနာကနှစ်မျိုးပဲလို့မှတ်ထားစမ်းဥပ္ပခဝေဒနာကနှစ်မျိုးပဲလို့မှတ်ထားစမ်းပါဒကာဓမ္မတို့ခိုင်းတာအထုဝမယ်တရားဖြစ်သောကြောင့်အသေးကိုလွတ်အောင် အသေးကိုလွတ်အောင်လုပ်အောင်မယ်တရားကတဏှာသမ္မာသိမယ်ဆိုတော့ဝေဒနာဖြစ်เสียတဏှာဆိုတော့ဝေဒနာမှမသက်ရင်လေအာလုံးတရားတွေဝေလုံးတရားဓမ္မတို့တဏှာသိပါမလားသိပါဘူးဝေဒနာဖြစ်เสียဟုတ်ဝေဒနာကရှင်းတဏှာလာမကွာသိကြကြခိုင်းမရကပဲခေါ်လိုက်တော့ဝေဒနာနီရောတာဩော်ဒါဖြင့်တရားဓမ္မတို့ဖွင့်ငါချီခဲ့တယ်ဆရာဘုန်းကြီးပြောဆိုခဲ့တယ်စကားအတိုင်း နိဗ္ဗာန်လိုခြင်းတဏှာသမ္မာယမကွာဆိုတဲ့ဥစ္စာသည်ဩဒီဝေဒနာကိုမရှုလို့ရှင်တဏှာကဖြင့်ဘယ်နည်းနည်းမှမသေးဘူးဝေဒနာပေါ်ရင်းသာသာယနေကြလို့ရှင်ဝေဒနာဖြစ်เสียပါလာမယ်တောင်းဒီဝေဒနာကိုချက်တို့ကဥပဒနာရှုကြပါစို့လို့ဆိုတော့ဝေဒနာနေရောတာဩဝေဒနာနေရောတာတဏှာနေရောတော့ဆိုတော့တဏှာသေးခြင်းဝေဒနာရှုရှင်းညာတဏှာသေးခြင်း ဝေဒနာရှိပါမယ်ဆိုတော့ဒကာဓမ္မတို့သဘောထူးပါကြသို့သောသက္ကပညာသမဟောတဲ့ဝေဒနာ၄သောမနာသဝေဒနာကလည်းနှစ်မျိုးသောမနာသဝေဒနာ၅မျိုးဥပ္ပခဝေဒနာ၅မျိုးလို့မှတ်ထားကြပါဒကာဓမ္မတို့ဝေဒနာပဲနှစ်မျိုးရှိပါနှစ်မျိုးရှိပြီးဒီကာလနေတော့ဒီဝေဒနာ၄ဒကာဓမ္မတို့ရှင်းလုံးကဘုန်းကြီးပြောခဲ့တာက ဒုက္ခဒုက္ခအဲဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာလို့ဝေဒနာ၃မျိုးတွေပဲဟောခဲ့နော်ဒီသက္ကပညာသုတ်ကြပြန်တော့လေ၆မျိုးလို့ဘုရားသခင်ကုရမကြီးကဟောပြန်ဝေဒနာတော့စုလိုက်တဲ့အခါကျတော့ဒုက္ခဒုက္ခဥပ္ပခပဲရှိပါတယ်ဥက္ကမဘာရှိလဲ
Bong này là tuka ra uba kava shiba đấy. Tuka là tuka domana da tuka na domana da duru tale. Hey là đi domana da wil nagale. Nam yu qua hiya gà đi nia hota. Domana da wil nao. Uba kha wil nao. Nam yu. Bong vire. Wil nao kubia taro. Domana da gà nam yu. Domana da gà nam yu. Uba kha gà nam yu suro. Gara maru. Chong yu mê mê bomna da sữa bomna da yên tù hua bomna da yên ao uba da yên ao a tù hua vê tù hô vê nè yên phiari india ma bomna da nam yu bomna da nam yu uba da nam yu ta vi hô vê lê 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 sữa saka gara maru yên yên bia bát bomna da kim yaru อเปยจะเสียได้ธรรมนัตตะตะมิวตะโบจะอเปยจะเสียได้ธรรมนัตตะตะมิวบาอเปยไม่จะเสียได้ธรรมนัตตะก็อ๋อถ้าอย่างนี้ปะล่ะล่ะกูเยิ้มมิล่ะธรรมนัตตะอเปยจะเสียได้อเปยไม่จะเสียได้มันมีสิตัวการธรรมนัตตะก็เลยคาลุจังอเปยจะเสียได้ธรรมนัตตะ อเปยไม่จะเสียได้โธมนัสสะยุ่งแน่สรณ์น้าแท้มาสร้างกว่าโธมนัสสะเนี่ยอเปยจะได้อีเวละทีละมาฉันมานะเนาะเนาะရှင်းပြပါမယ်တဲ့ဒါသေးသေးချာချာကမှတ်တယ်ဖြစ်ကောင်းတဲ့โธมนัสสะရှိပါသေးတယ်ဥပ္ပခါကလည်းဓမ္မတော်ဒီတိုင်းပဲอเปยจะเสียได้ဥပ္ပခါတမျိုးอเปยไม่จะเสียได้ဒါသေးချာမှာဗတ္တိတရားကို ยะนี่มาไปซะไปอะยังธรรมะนี่นานนี่แหละเตียเนี่ยอ๋อเนี่ยตักกะปัญญาตุมาฮ้อเปลี่ยนโหลคว่หลาดาโกรู้สุดะตะกะติตุเข้มบังโหลอารมณ์เตียรู้ไว้โหลหมัดจะจังบากองนี้เปลี่ยนเมยอ่ะมะตะกะธรรมะโหลขะเมียรู้มะเตยอ่ะชาละดีเวรณาฤเนี่ยชามาเพิ่นเนาะดีอารมณ์มาเวรณาอยู่บาเวเนาะเอริเวรณาฤเวรณาธรรมะฤก็ตมนัตตะเวรณาก็เป็นหนึ่งမျိုးบา อเปยจะเสียได้ดากอเปยไม่จะเสียได้ดากอ๋อโธมนัสสะก็แล้วอเปยจะเสียได้ดากอเปยไม่จะเสียได้ดากอุปัคขะก็แล้วอเปยจะเสียได้ดากอเปยไม่จะเสียได้ดากอุปัคขะก็แล้วอเปยจะเสียได้ดากทีนี้ရှိတယ်ตะย้ายอ่ะเวรณาโหดิโลคว่ล่ะตะบ้อป่าจ้ะเวรณาเป็นแม้แล้วโธมนัสสะเป็นแม้แล้วอเปยจะได้โธมนัสสะเป็นไม่จะได้โธมนัสสะ โธมนัสสะก็เลยไปเจอได้โธมนัสสะไปไม่เจอได้โธมนัสสะสรุปอุปมาโหลหน้าเรนเนาะคัดซ้ําๆผิดๆผิดตัวโธมนัสสะสู้อเปยซ้อได้ดีเว้ยกว่าดีโหลยังได้อยู่จริงอยู่ผิดจ้ะเนาะดีโหลไม่อยู่บ่แน่เด้อุปัคขะละก็เลยอเปยจะเสียได้อุปัคขะเนาะอเปยไม่จะเสียได้ดีโหลไม่ใช่เว้ยล่ะกองนี้ดาเพิ่นสการมะโหลยะนี่ရှင်းไปดีกาลปะบ่าร่มมั้ย ဒီသောမနာသာဂရမရိစဉ်းစားကြည့်နော်အင်းချောချောလာလာယဉ်ကျေးကျေးနုနုညံ့ညံ့လေးတွေကံရွတ်တွေရမြင်ရတဲ့ခါကျတော့လိုခြင်းနဲ့သောမနာသာမလာဘူးလားလောဘသောမနာသာမလာဘူးလားအဲ့ဒီသောမနာသာမျိုးကြတော့ဘယ်လိုဆုံးဖြတ်ရချပါမလို့ဆိုတော့လိုခြင်းနဲ့သောမနာသာဖြစ်နေတော့စဉ်းစားလိုက်ဒနာမဖြစ်သေးဘူးဒနာလာလို့ရှိရင်ပြိဿရမှုပါဆက်ကြပြီတော့ဥပါဒံ ကံဇာတိစရာမရဏမလာပဲဘူးလားဇာတိစရာမရဏဆိုတော့အပေဇာတိစရာမရဏပဲထားလိုက်ပါတော့ဓမ္မတော်တို့ဟောဒီသောမနာသာမျိုးကြတော့လောဘသောမနာသာမျိုးကြတော့အပေကြစေတတ်တဲ့သောမနာသာမျိုးရှင်းရတယ်ဒါကဘယ်သွားတတ်တဲ့သောမနာသာပါလဲအပေကြစေတတ်တဲ့သောမနာသာမျိုးဆိုတာဒကာဓမ္မတွေရှင်းမလားပြန်ပြောပါဦးမေတ္တာလေးရှင်းသွားအောင်နော် ကဲအပေကြစေတတ်တဲ့သောမနာသာတမျိုးအပေမကြစေတတ်တဲ့သောမနာသာတမျိုးရယ်လို့နှစ်မျိုးဖရာကဟောထားတဲ့ဥစ္စာအပေကြစေတတ်တဲ့ကဘာပါလဲမလဲလို့ဒကာဓမ္မတွေရှင်းလင်းပြပြလို့ရှင်းဖြင့်တရားကိုဖရာရှင်းတဲ့အချိန်ဘုန်းကြီးရှင်းပေးနေတယ်ဆိုတာကိုလည်းဒကာတိတုကံပေါင်းလို့ကျေနပ်ပလားအပေကြစေတတ်တဲ့သောမနာကတခုသောအာယုံကိုချိန်မြင့်ကြွယ်မြားလေးတက်ခွေးသားလေးကားလေး အစရှိတဲ့မြန်တဲ့ခါကြလို့ရှင်ပြဒီပုံလေးသဘောကျလိုက်တာ
ဒါလေးရကြံလိုက်တာဆိုတော့ဝမ်းမြောက်ဝမ်းသာနဲ့ပဲရကြံတယ်ဆိုတာဥက္ကမောင်ညံ့ဖို့လိုသေးတယ်။လောဘသောမနာတာလို့ဆိုမလို့။လောဘသောမနာတာဆိုတော့လောဘကတွဲမနေဘူး။လောဘဆိုတာတဏှာပဲမဟုတ်။အဲတဏှာဖြစ်เสีย။ဥပါဒံသွားလိမ့်နော်။ဥပါဒနာဖြစ်เสีย။ကာမဘဝဖြစ်เสีย။ဇာတိဖြစ်เสีย။ เสียมรณะฤทธิ์ตัวเดกาธรรมฤทธิ์ยิบิดาฤทธิ์ขึ้นนี่တော့โอ้ดีโทมนัสก็ผิดก้องไม่ผิดก้องใช่มั้ยดีโทมนัสก็ฤทธิ์ก็เลยเป็นไปจักมาผิดเลยต่อจากผิดก้องมาล่ะใช่มั้ยใช่มั้ยเนาะอ๋อถ้าဖြင့်อเปมจะเสียได้นิพพานยอมไปโทมนัสก็อเปมจะเสียได้โทมนัสก็นิพพานยกเสียได้โทมนัสก็จะล่ะတော့เดกาธรรมฤทธิ์รู้จักป่ะ အယုန်လေးတစ်ခုမြင်လိုက်မြင်လိုက်တဲ့နေရာပင်နေတယ်ဓမ္မတို့အယုန်တစ်ခုကိုဒီတရားဓမ္မအားထုတ်လိုက်တဲ့ခါကျလို့ရှိရင်တရားဓမ္မတွေခန္ဓာကိုယ်ထဲမှာဝင်လာတယ်ဖြစ်စေရုပ်ဖြစ်စေသိဖြစ်စေဓမ္မတွေဘုန်းကြီးသင်ထားတာကဖြစ်ပြီးပြတ်တယ်လို့ရှိပါလို့သင်မထားဘူးလားအဲ့ဒါလေးတစ်ချက်မေးလိုက်တဲ့ခါကျတော့လည်းဝမ်းမသာဘူးဟာဖြစ်ပြတ်တစ်ချက်တော့မေးပြီဖြစ်ပြတ်နေတဲ့တစ်ချက်
ကောင်းတယ်ကောင်းတာဘာကြလဲဒါကအလုံးလုံးမှာဖြစ်မှာပါလားဂါရမရေဘယ်လိုမှဖြစ်မှာပါလေအလုံးလုံးမှာဖြစ်မှာပဲဆိုတာမသေးကြသေးဘူးလားဒါဖြင့်ခொနငါကောင်းနာတာနဲ့ဒီကောင်းနာတာဒီမချနာဘူးလားဒါဖြင့်လူကျင်ရခြင်းနဲ့ကောင်းနာတာကပြိဿသမုပ္ပါဒ်ဆက်တယ်တရားထုတ်လို့ဝမ်းမြောက်တဲ့ကောင်းနာတာမျိုးကြလာတဲ့ခါကြလေတရားကိုမြင်လိုက်လို့ဝမ်းမြောက်အောင်ပြီးတဲ့ကလာဩဖြစ်ဖြစ်ကလေးတွ
ဒီဝန်တာလုံးကြတော့တရားဓမ္မတွေဘယ်နည်းနဲ့သူပဲသွားအောင်လဲသွားပါဘူးတရားဓမ္မတွေဘယ်နည်းနဲ့သူပဲသွားအောင်လဲသွားပါဘူးတရားဓမ္မတွေဘယ်နည်းနဲ့သူပဲသွားအောင်လဲတရားဓမ္မတွေဘယ်နည်းနဲ့သူပဲသွားအောင်လဲဒီဝန်တာလုံးကြတော့တရားဓမ္မတွေဘယ်နည်းနဲ့သူပဲသွားအောင်လဲသွားပါဘူးတရားဓမ္မတွေဘယ်နည်းနဲ့သူပဲသွားအောင်လဲဒီကောင်းလားကမျိုးကြတော့တရားဓမ္မတွေဖြစ်ကောင်းပါဖြစ်ကောင်းနဲ့ကောင်
ကောင်းတဲ့ကောင်းနာသာဘယ်ကြောင့်မဖြစ်ကောင်းတဲ့လို့ဆိုတော့ပရိစ္ဆာသမုပ္ပါဒ်ဆက်ရည်လေသောကြောင့်ရှင်းမလားဘယ်နဲ့ကြောင့်ဖြစ်ကောင်းပါလိမ့်ပရိစ္ဆာသမုပ္ပါဒ်ဆက်ရည်လေသောကြောင့်ဆိုတော့ကျင့်ရပါလားကောင်းပြီဒါဖြင့်ဖြစ်ကောင်းတဲ့ကောင်းနာသာကတော့ဒကာရမတွေတရားလေးအားထုတ်လို့အနိစ္စလေးမြင်တဲ့အတွက်ဝန်သာဒုက္ခလေးမြင်တဲ့အတွက်ဝန်သာနတ္တမြင်တဲ့အတွက်ဝန်သာပ
ကိုယ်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 
ဒီကောင်းတဲ့ရှင်းမလားဓမ္မနာသာကလည်းဓမ္မတွေဖြစ်ကောင်းတယ်ရှင်းမလားဓမ္မနာသာကလည်းဓမ္မတွေမဖြစ်ကောင်းတဲ့ဓမ္မနာသာဓမ္မမျိုးဖြစ်ကောင်းတယ်ရှင်းမလားဓမ္မနာသာကလည်းပါတယ်ဖြစ်ကောင်းတယ်မဖြစ်ကောင်းနဲ့အော်ဓမ္မနာသာပဲမဲ့လေဥပမာဖြစ်ကောင်းမဖြစ်ကောင်းရှိသေးပါလား ဖြစ်ကောင်းမဖြစ်ကောင်းရှိသေးတယ်ဆိုတာဒကာရမတွေကြည်ရင်နဲ့သဘောကျပါလားကာယင်းဒီဓမ္မနာသာမဖြစ်ကောင်းကနာကတော့ဒီဘက်ကနေပြီးကာလကိုယ်နဲ့မတည့်တဲ့ဘုရားမြင်လိုက်တဲ့အခါကျလို့ရှင်းဖြင့်ညနာလေးရမ်းသွားလိုက်မျက်စိလေးမဲဒကာရကောင်းလေးရမ်းပြီးဒကာလကျော်ပေနေလိုက်ဆိုတော့ဒါဖြစ်ကောင်းမဖြစ်ကောင်းစဉ်းစားအဲ့ဒီဓမ္မနာသာကြတော့ဓမ္မနာသာဒုက္ခဓမ္မနာသာဥပါယသာအဝိဇ္ဇာသ
ကောင်းပြီဖြစ်ကောင်းတဲ့ဓမ္မနာသာဖွင့်ရှင်းပါပါရှင်းပြီမဖြစ်ကောင်းတဲ့ကလည်းလူရင်းပြီးသားဆိုကြပါလေနော်ဖြစ်ကောင်းတဲ့ဓမ္မနာသာက
ငါတို့ဒီပဲလေးပါကပိတ်တယ်တော်တော်ပန်းဒီကိုလောက်ကိုငါတို့ဒီနေစာဒုက္ခနာကြရင်ငါတို့ဖြစ်ဖြစ်ဒီရှုပြီးကြတာနေတယ်မြင်ကိုမမြင်နိုင်သေးဘူးမြင်ကိုမမြင်နိုင်သေးဘူးအဲရလာဟောတာကဖြစ်ဖြစ်မြင်ဖို့အရေးကြီးတယ်ဖြစ်ဖြစ်မုံဖို့အရေးကြီးတယ်၎င်းဖြစ်ဖြစ်ဆုံးဖို့အရေးကြီးတယ်ဟောတာပါလားငါတော့မမြင်ဘူးခက်လေခြင်းဒါလည်းပါကိုကြောင့်ဒေါမနာသာပဲ ဒီဓမ္မနာသာမျိုးကြတော့ဖြစ်ကောင်းတယ်ဒကာဓမ္မတွေဘယ်နဲ့ဆိုအဲ့ဒါဩဘယ်လေးပါးကပိတ်တယ်လို့ကြည့်လို့နေတာဘယ်လေးပါးကပိတ်ကြောင်းကိုပဲငါတို့ဒီကားလို့ဆင်မမြင်သေးဘူးအနိစ္စမမြင်သေးဘူးဖြစ်ပြမမြင်သေးဘူးခက်လိုက်တာဆိုတဲ့တခါတလေမလာကြဘူးအဲ့ဒီဓမ္မနာသာမျိုးကြတော့ဘယ်နဲ့ဆိုကြရှင်းကြဒါဖြင့်ဓမ္မနာသာဘယ်မျိုးထားကြမလဲဖြစ်ကောင်းတယ် မဖြစ်ကောင်းနဲ့ရှင်းပြီနော်အဲ့ဒါဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့တရားဆရာဝတ္ထုထုတ်ပြီးဒီကားလာလာလေးနည်းနည်းလေးမှတ်လိုက်တာပေါ့နော်ခုမာသီဝကိုရကြီးဆိုတဲ့ရှိတယ်ဖရာလက်ထက်ကနော်မာသီဝကိုရကြီးဆိုတာကတရားဓမ္မတို့အမှန်တော်ဆိုပြီးကျမ်းတက်ကျွမ်းတဲ့ပုဂ္ဂိုလ်ကြီးလို့မှတ်ထားကြမှာနော်ဖြစ်ကောင်းတဲ့ဓမ္မသာဝတ္ထုထုတ်ပြဖြစ်ကောင်းတဲ့ဓမ္မသာကြီး
သူတွေကတော့ဆင်းကြောင်းအောင်ငားရလောက်စာချနေတဲ့ပုဂ္ဂိုလ်ကြီးပါပဲအမှန်တော့စာပဲကျမ်းကတော်များတယ်သူတို့ကလည်းတော်တယ်မှာရမ်းတာဖြစ်ပြီကလည်းနေကြတယ်တရားကျင့်ကြံကြိုးကိုအထုတ်တာနဲ့တပည့်တွေကအဘိညာမယရတာနဲ့ဥက္ကမောင်တို့တကယ်တည်းတို့ငါတို့ဆရာကြီးကရမ်းပြီးရပြီလေဗလားရမ်းတာဖြစ်လေဗလားလို့သူတို့အဘိညာနဲ့ကြည့်လိုက်နော်ဆိုခဲ့တော့အဘိညာနဲ့ကြည့်တဲ့အခါကျတော့မှဘာမှမဟုတ်သေးပ
ကျွတ်လာတဲ့ဥက္ကမုံကြီးကျွတ်လာတဲ့အချိန်ကြပြီသူရှိမှာပဲဝိချဝိချပြီးဒီကလာငါရှင်ပါလောက်လာတော့အနုမောရနာတရားလေးပုတ်လူကျင်လို့ပါဗျာဟာငါငါလူရငါတပည့်ရငါအချိန်မရှိဘူးတိုင်းဗျာဆုံးကသွားတဲ့အချိန်လေးဆုံးကမဖွက်ခင်လေသပိတ်ကလေးပါလေပိုင်တယ်ခဏရက်တဲ့အချိန်ဝေးဗျာဒီအချိန်လည်းမရဘူး အေးရထားတဲ့ရှင်မယဘူးလားမယဘူးကဒီရှင်လည်းသုတ္တံပုဂ္ဂိုလ်ပြီးမှာပုဂ္ဂိုလ်တွေကမင်းမဲ့ပုဂ္ဂိုလ်တွေကသူ့အချိန်နဲ့သူ့အချိန်ပေးထားလို့အချိန်နေစိနေတကွာဘယ်အချိန်မှမေးစိန်ကိုမရဘူးလို့တခါသေးအချိန်ကြီးကုန်တယ်သူ့မှာဖြေးနေရတဲ့အချိန်နဲ့မအားဘူးပေါ့ဗျာဒါနဲ့ဟိုရန်တာဖြစ်တဲ့ပုဂ္ဂိုလ်ကတော်ရက်ကကြွလာပြီးရန်တာဖြစ်တဲ့ပုဂ္ဂိုလ်ကအရှင်ဘုရားဒီလိုဖြ
công nghiệp phải tuỷ tiền đẻ tuổi, công nghiệp tiền đẻ tuổi đấy, thì nhà nào bốc bụi đó, vì nhà này à, vì đã bốc bụi xí lì đó cho, tiền này để luôn thì cái đấy mày đâu, ấy tiền đó vì cái là, ô, thì bốc bụi để chú để bốc bụi vào là ngã gì, anh em ngon ngã đi à, đông là làm bốc vào là, cái gì mà nó là ra này chú để, ngã là qua đi nhà nào chú bốc luôn mà khé mà bốc số vì cái là, chú để, cái gì để xong để vì cái là cái đó mà, tôi để qua vào. ตอเรตอวิริยะอัธุเนาะตอเรตอวิริยะอัธุเนี่ยเฉยจ้ะเราทุกสิ่งเจ๊กว่าจะแล้วไม่จะเตียนนี่เตียนน่ะมั้ยสุบิสัตว์ตรงเนี่ยแหละสัตว์ตรงเนี่ยเนี่ยหลอมมั้ยกูก็มาไอ้ต้อถอดตัวต้องเนี่ยหลอมอัธุยานน่ะขึ้นมาเลยแต่ไม่เคยมาอูรู้สิ่งเจ๊มาอะเดี๋ยวแล้วผมไม่เนี่ยสรุปมาได้แต่บ่ต้องเนี่ยอัธุยาไปเลยยานน่ะขึ้นกูตุยาเลยมั้ยลูกเอกายุทธะบาเลยเนาะนั้นแหละอารมณ์แก่ธรรมะ อาถุไลตาเนี่ยเสียเปียในสารีอาถุไลตาตรงเนี่ยตาสิตัวเลยสการมะรู้ผู้มาตาวาสุวาสุผู้เฉยยอกตัวเลยวาสุรบิยเตียนนี่ตาวาสุจ่อเลยตูตัวเเละมาเตียนนี่เปลี่ยนไปยันดาขึ้นเนี่ยวาสุมั้ยลูกมั่นใจจริงอ่ะเตียมาเป่าลูกวาสุနိုင်เตียเสการมะรู้ไม่เลอะกูเนาะไม่เลอะกูก็ผิดตัวดาเนี่ยไปแก้กว่าตะเร็จจุดที่เอาเนาะอาถุเห็นเบยเมียเว้นเนี่ยไม่เลยสุบิตะเร็จจุดจ่อง ตระเญจจะมาบวรณาบวชจะมายานดาขึ้นเนี่ยဝင်တော့မကွာဆိုပြီးဒီကလာကျိုးစားလိုက်တာလဲတကယ်တဲ့ဥက္ကမောင်းตระเญจจะလည်းမရဘူးတကယ်တော့မှာဖန်းကြီးခိုက်သေးရလားခဲတူတူပြောကြပါစို့ဆက်နှစ်ကြာသွားကြစို့နော်
ဆန်းနေကြအောင်မမေရပဲဖြစ်ရှင်းမလားဘယ်လောက်ကြာသွားဆန်းနေကြအောင်မမေရပဲဖြစ်ပြိတ္တကာလာသွားတော့သူစိတ်ထဲမှာဩငါတော့ဖြင့်ရလိုက်တဲ့ပုဂ္ဂိုလ်ဟုတ်မှာမဟုတ်ဘူးအလွန်ညံပြင်းတဲ့ပုဂ္ဂိုလ်ပဲဟုတ်တယ်ညူနေရပုဂ္ဂိုလ်ပရပရမပုဂ္ဂိုလ်တွေ့တဲ့အညာဆုံးပုဂ္ဂိုလ်တော့ဖြင့်ငါဖြစ်ပြီဆိုပြီးဒေါမနတာဖြစ်ပြီဘယ်နဲ့ကြောင့်ဒေါမနတာဖြစ်တာတော့
chim là thì em ai ở phía đây đâu là bao nhiêu giờ chứ không qua đây sẽ là gì giờ giờ không biết là biển gà đâu mà được thì em ai ở phía đây đâu là bao nhiêu phiên chứ không để được về xuống bây giờ chào bà sẽ là đi vô thu mà thu giờ chứ nó giờ ra biển cái nào đi đâu là bao nhiêu miền là vũ làm biển gà đâu mà được bên này xuống giờ là vũ giờ là ấy là vũ lưu trên đi đâu là ra về xa lên mà được như vậy này đi đâu là ra thì về xa mà được là nếu bằng bông rồi là còn đi ra này thế nên này chứ đâu thì ai thâu lại ta cũng không mong được cái gì đâu mấy nhà vệ sinh này nó mà gì cả đâu vậy nếu cái sân này đồng viên rồi đâu không mong tôi xây sinh viên về rồi chết đàn này tôi xây mà tha bị ngu rồi là ngài này đâu biết này bố bố vậy mà gì thì cũng nói cùng mình số việc cả là ngu xa yang những ngu vì số ra cái hàm mà được bao giờ ngu ra đâu là cả là đâu là cả ai đâu là cả tôi xa chỉ chết chứ vẫn là chẳng đi qua ngu vào lấy mình số ra có cái khăn gì bà chồng bà thế em mà nhà phiền công mà phiền công thế đại chồng phiền công đấy sửa ra cũng là đi đâu mà nó làm như vậy rồi phiền vợ công này đâu mà nó làm sửa ra đi chơi chơi công gì ra này về tu à chồng này là tiếp bên xong này nó cũng đi cả rồi ô đi qua rồi gì này phiền phiền nó là thế em nhà này ngủ cả đấy cho gia lộc này bị cả là bên này vào lấy mình đâu sao chỉ gì này ông ấy bị cả là tu cả đấy lưu ông phan xem bị đi cả là cái gì đi cứ rồi ngủ rồi mà ni ngủ mà thay ngủ bây giờ thì đi cũng mặc cái nó na tôi nghĩ là thay ngủ rồi sau đó có tôi bao giờ ở đây thì mà hôm nay là ngủ đi cứ rồi giờ là ngủ ra nè phải mà ngủ ra là mà chia chia thì cũng bồi nó giờ đi cứ rồi giờ ngủ em mà chia này hôm nay mà ngủ ra chia thế mà ngủ ra chia đâu ha đi cũng mặc cái thế này chẳng đi na là ngủ nè ra đâu mà tôi u sốt về mê lại cứ rồi giờ mà đi qua cứ rồi giờ mê lại vì đó là bây giờ thì ai mà làm ngô này là về luôn long này, vậy mới biết là về luôn nhà bia vào, thì ai mà làm ngô này thế bây giờ vì đó là đi đi thấy cũng này về ngô ra và về luôn bia lại đó, vậy như khăn này gì vậy, ai đi khăn này mới chỉ là chuyện này mà thì cái đấy đủ không mong đủ, vậy như chết, thì không ai đâu mà long người bia người chuyện này bảo là số bia thì cả là bia bia thì cả là ăn không phải. Tiếng á thông tố, yá tỏa rè, yán đá thiêng yá. Tỏa rè văn rà gà nà gà nà nà, lê dân dạo, tết tỏa rè, gà rà mà rè, mai tạp, nó. Vô chá, ế rì rè tết tỏa rè khá chá rè, sức gà lè ụt thà bông, ạ tỏa biến nà nè bà bù phiên nè tỏa chá. Sân nè thà lâu mà, gà hình tí ám yá, chì mà xí rò vù sù rà tà, chì kù dù tè nè rè sù rà tà vô chá. Chì kù mà xí rò vù gà rà mà rè, rì á thông nè rà bà lúc mà bố sửa làm lúc bố sửa chi sửa ra làm lúc bố sửa ra cái mà được đăng cùng đi sửa vào bố già đàn em về là con anh à yên đã bố cô à ngay xe anh cô rồi về luôn yên đi vào lấy mình lấy số bị tên ra lại vào đấy tên ra lại cái yên đã chơi bình anh chi sửa qua mà về số bị yên này con anh à nếu mà nó đi ăn đông này cô rồi cái là cho là vào đấy cho là bây giờ là tiếp bên bây giờ là cho là giờ này khác thì giờ cái là công nghệ mình này luôn tôi đi đã khó là bây giờ cái là chỉ sẽ bây giờ đấy, sửa ra lại cái làm mà đủ. Giang đã chuẩn bị chỉ sẽ khăn đấy, sửa vào đâu giờ. Ai đi đâu mà làm việc bên này bây giờ mày? Đã biết đâu mà làm bên này bây giờ mày? Chế công đấy, mặc chế công đấy, đâu mà làm bên này bây giờ? Ê, anh giờ đấy xem cái làm mà đấy, hôm nay cái cụ về nhà nước bắt tao nói khó vậy đấy. Khó đấy cái giờ đấy xem, mà miếng miếng không chứ? มันไม่เหมียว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 มันไม
Mian na li ga lo shen upa ka ba. Upa ka ta dan sa ku vinyan na mian na ba. Eri upa ka li phit da. Ma ti lai de ka ja lo shen phin mian nyin ja lo chin de ya chin de so dai de naw ka lai ma la ba u la. A ra di upa ka myo di phit kaung ma phit kaung. Ba ja mu de lo ma paritta samu pa set lo lo phat lai da bo. Ta ba ja. Kain da ba ba tui tui. Upri banada la dru da ga ra ma ri phit pye ji mian ni do. ชุบไล่ได้ภิกขุเปญหมู่จึงเมียนเลยတော့ยกจิไล่ได้ဖြစ်ๆเวนาจิไล่ได้ဖြစ်ๆสึกจิไล่ได้ทุกข์ทิสสาจิไล่ได้ทุกข์ทิสสาได้จิไล่เปญนาဖြစ်ๆดิเวด้วยนี่တော့ตะดาเนี่ยဖြစ်มั้ยเนี่ยล่ะตะดาเนี่ยဖြစ်เนี่ยแหละคาจะឧបทานญาณนี่ឧបขาឧបขามาဖြစ်ဘူးล่ะวิปัสสนาឧបขามาဖြစ်ဘူးล่ะเอ้ยឧបทานឧបขามาဖြစ်ဘူးล่ะเอ้ยឧបทานឧបขามาဖြစ်ဘူးล่ะเอ้ยឧបทานឧបขามาဖြစ်ဘူးล่ะเอ
ကြောက်လာဝဲသွားတဲ့ခါကျတော့ရှင်အော်ဒါဖျားသခင်ကိုရမေကြီးဟောလို့လောဘမှာလည်းဒကာရမကောင်းလားသားမှာလည်းဖြစ်ကောင်းမဖြစ်ကောင်းနှမျိုးဒေါသမှာရောနှမျိုးဆိုတာသေးကြကြကောင်းပြီဒါဖြင့်ဒကာရမတို့ဒါကဘုသူတ္တအကျိုးငါကောင်းဥပဒနာအကျိုးငါလည်းကောင်းပြောလိုက်ပါလေကဲဥပဒနာဘုန်းကြီးတို့ကြားရပြစင်တဲ့အစ်စ်ကိုပြကြစို့ အလုံးလို့ကိုအစ်စ်ကိုပြကြစို့ဒကာရမတွေဒါကိစ္စနားထောင်ပါဘုဘာပြတော့မယ်ဆိုတာသေးကြလားသေကြပါဘူးဘုဘာကအစ်စ်ပြတော့နော်ဘယ်နေကဖြစ်ကောင်းမဖြစ်ကောင်းဆိုတာကတပြုတ်အခုကဘယ်ဟာလာလာရှုရမယ်ဆိုတဲ့ဥစ္စာပြတော့ဘာပြမယ်ထင်ကြလဲဘယ်ဟာလာလာဥပဒနာရှုရမယ်ဆိုတဲ့အရေးပဲပြနော်ကဲဒါသုံးခုလည်းဒါတွေ၆ခုပေါင်းလိုက်လို့ရှင်းဒကာရမတို့သုံးမယ်ဖြစ်ဘူးလား แกต้องไม่ผิดจักบาสุทุกขเวทนาทุกขเวทนาอุปัฏฐเวทนาดกาธรรมะก็เป็นไม่ရှိဒီဘက်ကဘာပါလဲဒီဘက်ကဒီဘက်ကဒီဘက်ကဥပ္ပခเวทนาတော့ဒกาธรรมะတွေခန္ဓာကိုယ်ထဲမှာเวทนาเป็นไม่ရှိပါဒကာကလေးကြလာတော့ဒกาธรรมะတွေကိုလည်းချမ်းသာစိတ်လည်းချမ်းသာလေးများကောင်းမရှိဘူးအင်းဒါကြတော့ဒုက္ခเวทนาပေါ့ဗျာရှင်းပြီနော် ကိုယ်လည်းချမ်းသာစိတ်လည်းချမ်းသာနေတာဒီလိုလုံးဝဘာဝေဒနာတွေဆိုကြပါဘာဝေဒနာဒါကခင်ဗျားတို့ဝေဒနာကဏ္ဍဟုတ်ပါရဲ့လားတခါတည်းကြတော့ကိုယ်ဆင်းရဲစိတ်ဆင်းရဲကောင်းမရှိဘူးရှိပါဘူးအင်းဒါကြတော့ဘာဝေဒနာတွေဆိုအတိချင်းလည်းညှို့ထိုးလာလေအတိချင်းကဘေးကနေလည်းညှို့ထိုးရင်ဘာလည်းညှို့ထိုးမိမှာလဲထင်ကြလားဒုက္ခဝေဒနာရှိရဲ့အချိန်ထိုးမိလို့ရှင်ဒုက္ခဝေဒနာပဲထိုးမိမှာပဲ ဒုက္ခဝေဒနာထုံးပြီလို့ရှိရင်ဒုက္ခပြန်တဲ့အချိန်ညာနဲ့ညှို့ထိုးကြည့်လို့ရှိရင်ဘာထုံးမိမှာထင်ကြလားတခါတည်းကြတဲ့ဒကာရမတွေအားလုံးပဲဥပ္ပခဝေဒနာတွေများဖြစ်အောင်လုံးစုံတော့ပုဂ္ဂိုလ်တွေဒီကာမတကာပဲဆိုပြီးကာလမြညာလှဲ့နေတဲ့ခါမရှိဘူးလားရှိပါဘူးအဲ့ဒီခါကျတော့ဥပ္ပခဝေဒနာတွေမဖြစ်ပေဘူးလားမျက်လုံးနဲ့မြင်တာလည်းဥပ္ပခနာလည်းကြားတာရောနှာခေါင်းနဲ့နားနဲ့စိတ်ကလ
Ubegari Vesuras Voya. Every Mianira Gamale, oh, Bacana Sujam. Ubega Winakanda. Jani Rega. Nani Rega. Sani Rega. I want a Gamalga Rega. Ubega Winakana Mataro. Gamal is an agurama. We're not going to see. อ่าลงมานาดีแล้วก็กูเนี่ยเลยเตชะมาบาลุลุว่าไม่เตียဖြစ်နေတော့จ้ะเตลิชะจะมามาตะเลยโกยมาลุลุဖြစ်มั้ยสรแล้วจีจินนั่นน่ะมัจจะสัมมาตะโบจะจะสัมมาเนาะทุกขเวทนาเนี่ยตะการะมารู้ขณะกูเนี่ยมาทุกข์ไข่ตันตูไม่พอหูล่ะทุกขเวทนาอ๋อทุกข์ไข่ตันเนี่ยตูพอล่ะเนาะอุปกเวทนาอ๋อทุกข์ไข่ตันเนี่ยตูพอได้สรแล้วตะโบจะกองนี้แต่ဖြင့် ဒကာရမရပန္နမှာဝေဒနာကင်းတဲ့အချိန်ပြောစမ်းပါစေဘယ်နဲ့ပြောကြဝေဒနာကင်းတဲ့အချိန်ဘယ်ချိန်မှမရှိဘူးနော်ဒကာတိဒုက္ခနဲ့နေဒကာတိလေးကြတော့ဒကာတိလေးကြတော့ဒါဖြင့်အာလုံးဒကာရမတို့ဝေဒနာကင်းတဲ့ပုဂ္ဂိုလ်ဒီတဲ့ပါပါရဲ့လားပါပါဘူးဩဝေဒနာကင်းတဲ့ပုဂ္ဂိုလ်တရားမှမပါဘူးသူ့ဝေဒနာနဲ့သူ့ဝေဒနာနဲ့သူ့ခိုက်တံသူ့ခိုက်တံနဲ့နေကြတာကြီးပဲဆိုတာကိုရှင်းကြ
Dabian Garamaru, Kanagoji Bakana Lu Sujam. We're not Kanda Lu Sujabara, no? We're not Kanda Lu Sujabara Garamaru, Kanagoji Basujam. We're not Kanda Lu Suyam, Mr. Avadija. The Kadiba, we're not any. Everything that we're not Kanawe. The Kadiba, any valley. The Kadiba, we're not in the region of Bakana Sujam. The Kadiba, we're not in any valley. Everything of Baganda Suja. Oh, Dabian Garamaru. Come out, then you told you to see him. She told a gong and told me. And now to a boy told him. We have chosen that to gong and told me, my way. Monday I'll be too bad. Monday I'll be out, then you told me, and I'm using to me. So when I'm using a lenjon, I wish you to jarra my gong and listen, is it? Missiula, gong and where told me I'm helping. Dimala Vesin Kanagurama Chiji, we're not to him, Chiam. The Boba Vesin Kanagiji. We're not with him, Chiam. The Aramar, Vesin Gigi, Babali. We're not with him, Chiam, as for our Voya. When I let you to bear two to bear two middle. Dimala Garamar, Yana Vesin, but let you two two. We're not to him. Shamana. Nyana Vesin Lenu to do Badria. We're not it, we are made to the Ginabra. Pardon, we're not it, we are made to share when you hold a lame room, sir, of Kanaguya, Bakandale. Eh, Kanaguya, we're not going to answer the Garamar, Vesin Yan Lenu to two, but two met in Yak. We're not going to be met to Ramadija, we are. Kind of yin. We're not to me, I'm told to see him, sir, the Garamaru, Dijavare, no? Ero, Kanagurama, Duka, Vina, Duka, Vina, Beka, Vina, Vina, Dumium Shiva. Vina, Borain, Borain, Garamaru, who will not live Boraga? Shimbi Nene Biavia, Yida, Vina, Borain, Yaria. Kubo Jari Shin, Garamaru, Matai, Kubo Ma, Duka, Vina, Bore. Vaja, Wunema, Bona, Vina, Bore. Kubo Ma, Wuneja. One by the same, one day was unsure. Who am I? Lily Dale, Puni Aliet, Nilu Comdini Aliet, Nilu Comsin, every company at Tuka was sure. One day, come out with a very human. And who am I, Chandler, Chandler and the Ali when young Debbie Shuali? The Baja, come here, Wilna, who am I boy and who am I young like? One am I boy? Kainika. Tukar wena sura nari jena kai dekere yare sade. Asa shiri ne aera de huyung ma bohne baari. Eri lo sura jena le bohre ni ya laik ba no? Bohre ni ya baadu ma te no? Ke tukar phi jena wunne ma dhona da gom bohra ku. Eera le di chenja le shen dhona da gu. Mami miyam pham baara dula wera na phi le rajam wunne la ya le. Nyanga wunne la ya. Vaja. ดังนั้นไล่เสียเนี่ยดีได้มั้ยสรว่าตบอจ้ะอุปกาเวนาก็ตะคายเจ้าเนี่ยเลยส่วนเมียลงเนี่ยอุปกาเวนาบ่จ้ะเลยส่วนนาเลยมานานเลยส่วนนครเนี่ยมาอุปกาเวนาบ่เลยเอาล่ะซ่าเลยส่วนเลียบ่มาอุปกาบ่เลยวนเนี่ยมากรรมตะกาถ้าได้กรรมไม่ศีลล่ะไอ้นี่ก็จะวนเนี่ยมาอุปกาบ่ล่ะเอ้า ตะคายเจ้าเมษินานากองเสียอยู่ไล่ป่ะตะคายเจ้าวนเนี่ยไล่ป่ะอุปถาแล้วตูปอได้เนี่ยกูติมาเต็นใจติมาอัตุบายชุบิเตสรแล้วพ่อมีอย่างล่ะตูเตยได้เนี่ยไม่ดีเว้นน่ะจรุญญังก็ไล่ชุนี่เลยตอป่ะดาอินายิจิเนี่ยเฉ็ดสรก็พอจ้ะดาภิญปอยากูไล่อย่าไปเลยสรตะโบจ้ะกองมีปอยาไล่ต่อทุกขเวนนาเป็นมาบ่ โอ้โหโทมนัสเวรณาทุกขเวรณาเอ้โทมนัสเวรณาวนเนี่ยมาบ่ตบอจักนะเมษินานากองเลยามากามะตะกะได้แต่ครั้งวนเนี่ยมาบ่เลยสรุปตุ้มเนี่ยเลยเนี่ยตุบ่ราวพี่พี่แต่คาจ่าเรามาอ๋อเวรณาดีก็เลยเพียงทุกขทุกขอุปเปกขาเลยสงญาตะบ่ยาเนี่ยวีวีวันไล่แต่คาจ่าเรา6ขุผิดตัวได้สรุปว่าตบอจัก Boy, I never did. I do, boy, I never did. I just
ดาเวรกาธรรมะเวรณาเวรณะမျိုးชุบออกมาบาเลยมะแลลูกเมียชุบออกมาတော့ตรงမျိုးပဲဗျာပေါ်ရထားနေလိုက်လို့ရှင်တော့အခုမျက်စိနားနာကောင်းဆရာနဲ့ပါကောင်းမယ်ရှင်မနေ့လောက်ပေါ့ဗျာတို့သာတော့ပြထားလို့ရှင်တော်ပြီဆိုတော့ကျင်납ล่ะကောင်းပြီဒါဖြင့်ဒီเวรณาတွေชุบပါမှာဗာပြင်စသေးမယ်တို့ဘုရားကဟောဒီဖြစ်လေတော့ကြောင့် ကျတော့ဝေဒနာတော့ဖြစ်မရှိရင်ဖြစ်ပါမလားအဲဝေဒနာရှိမှကျန်တော့ဝေဒနာကအခုဝန်းထဲမှာပေါ်တာကသုံးခုပြင်မဲ့မှာပေါ်တာဒီကားလို့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့အကျဉ်းဆိုတော့သုံးခုပေါ့ဗျာကျေချက်လိုက်မယ်ဆိုလို့ရှိရင်လက်ချက်ကုသောဒကာနာတိဝါနဲ့ဆိုလို့ရှိရင်ဖြင့်၄ငါ၆ခုထားပါတယ်ဒကာနာထဲမှာဒီဝေဒနာတွေအကုန်မရှိဘူးလားသူ့အလိုက်လိုက်သူပေါ်လိုက်ချိန်နဲ့သူပေါ်လို
ဘာဟောနေလဲဆိုတာသိပြီလားသိပါပါဘူးဒါအလုံးလုံးစင်ကိုသေချာနဲ့ခေါ်သမားကပဲမြောက်ပါလိမ့်ခေါ်သမားကအနိစ္စဘဝကြလိုက်တဲ့အခါကျတော့ခေါ်သမားကအနိစ္စဘဝကြလိုက်တဲ့အခါကျတော့အနိစ္စကဗန္ဒီအနိစ္စကအိပ္ပတိကိုအနိစ္စကအမြဲတမ်းခေါ်သဘောကြအနိစ္စကအိပ္ပတိကိုသဘောကြအနိစ္စကအိပ္ပတိကိုအနိစ္စကအမြဲတမ်းခေါ်သဘောကြအနိစ္စကအိပ္ပတိကိုအနိစ္စကအမြဲတမ်းခေါ်သဘောကြအနိစ္စကအိပ္ပတိ
nay ra cái ấy bà đi có ấy là cái bà bắt ta chịu chịu à, mà khó quá là, cái này đâu bà này lại mà, bà này đi có sửa mấy này là lại cái, tao bảo chưa, lại về đây cái chỗ đó, khó đấy chứ cũng lại về bà, nó, ấy đó khó ra cái này ra lại ra cái, khó ra cái, lại ra cái, khó ra cái, lại ra cái, thà biết, nay ra mấy cái này lại bà, xem mà, nay ra cái khó mà ra bali đâu vừa vừa lên, lại đâu mà ra, ô ta, ấy bà đi có khó ya cô, ta đi thì có này lại bà, ấy bà đi có khó ya cô, ta đi thì có cái lại bà xơ ra đó bao giờ, cái lại xin à chú, mà lại xin à biết cô đó, nếp xem mà nay xí quá vậy.